မတ်တိုမီနီကိုဘရင်တပားလိုလင်းရင်ကွင်းအပြေးနာရောက်ကြိုဆိုကြတဲ့အီတလီနိုင်ငံနေပယ်မြို့သားများပေးသမျှအားလုံးမင်္ဂလာပါခင်ဗျာမန်ချက်စတာဖော်ဝါဒ်စုံကနေပြန်လည်ကြိုဆိုလိုက်ပါတယ်အီတလီလူမျိုးတွေဟာဘောလုံးကိုအားပေးတဲ့နေရာမှာတော့တခြားသူတွေထက်တမူထူးခြားလွန်ပါတယ်စိတ်ရောကိုပါခံစားချက်အပြည့်နဲ့အားပေးတတ်တဲ့သူတွေဖြစ်ပါတယ်ကစားမတယောက်ကအရန်ကြီးကောင်းနေတာမဟုတ်ရင်တော့သူတို့ရဲ့ကစားမအသစ်ဖြစ်လာပြီဆိုရင်နတ်ဖျားတယောက်လိုသဘောထားပြီးကြိုဆိုတတ်ကြပါတယ်2022ခုနှစ်တုန်းကရိုမာသင်ပရိသတ်တွေကနေပါလိုတိုင်ပါလာကိုကြိုဆိုခဲ့တဲ့အခိုက်အကျန့်ကိုဘောလုံးပရိသတ်တွေမှတ်မိကြအောင်ပဲထင်ပါတယ်။ရောမမျိုးနယ်မှာပရိသတ်တွေတောင်းချီပြီးတိုင်ပါလာကိုကြိုဆိုခဲ့ကြတာဖြစ်ပါတယ်။မက်ဆီ၊ရိုနယ်ဒိုတို့လိုတသက်မှာတယောက်မြင်တွေ့ခွင့်ရမယ်ကစားမမျိုးဆိုရင်မထူးဆန်းပေမဲ့တိုင်ပါလာလိုကစားမမျိုးအတွက်ဒီလိုကြိုဆိုခဲ့တာဟာကမ္ဘာအဝမ်းကဘောလုံးပရိသတ်တွေအတွက်အံ့အားသင့်စရာဖြစ်နေခဲ့ပါတယ်။မကြသေးမီကပဲနာပိုလီအသင်းပရိသတ်တွေဟာသူတို့ရဲ့တိုက်စင်မှုတဲ့ရိုမီလိုလူကာကူကိုတွန်းတွန်းတိုက်တိုက်ကြိုဆိုခဲ့ကြပါသေးတယ်။လူကာကူရဲ့ခြေစွမ်းကဘလောက်စိတ်ပြည့်စရာကောင်းလိမ့်မလဲဆိုတာမန်ယူနိုက်တက်နဲ့ချဲစီအသင်းရဲ့ပရိသတ်တွေအသေးဆုံးဖြစ်ပါလိမ့်မယ်။လူကာကူရဲ့အသင်းပေါ်ဖြစ်လာမယ်မန်ယူနိုက်တက်ကွင်းလယ်လူစကော့မက်တော်မီနီကလည်းနာပိုလီအသင်းထံပြောင်းရွှေ့ဖို့ပေါင်25သန်းနဲ့သဘောတူညီခဲ့ပါတယ်။တော်မီနီဟာဆဲစစ်ချက်တွေလုပ်ပြီးအသင်းနဲ့ပူးပေါင်းဖို့အီတလီနိုင်ငံကိုရောက်ရှိနေပြီဖြစ်ပြီးနေပယ်မြို့သားတွေဟာလေရင်ကွင်းအပြင်အံ့အားသင့်ပွဲလာရောက်ကြိုဆိုခဲ့ကြတာတွေ့ရပါတယ်။လေထဲမှာလည်းကင်မရာတွေဖုန်းတွေမရေမတွက်နိုင်အောင်ဖြစ်နေပြီးအလူအယံမှတ်တမ်းတင်နေကြတာတွေ့ရပါတယ်။အားလုံးကစကော့လို့အော်ဟစ်နေကြပြီးဒီမြင်ကမန်ယူနိုက်တက်ပရိသတ်တွေအတွက်တော့အံ့အားသင့်စရာဖြစ်နေပါတယ်။